หมอบีหมอบีอะลุดอพี่จอมผมก็บาลุดุเลยจะไข่ลุอ๋อพี่รอเสี่ยวรอพยาอีเลยหัวนี่พี่รอตองตองว่าเสี่ยวรอจะไข่เลยเสี่ยวรอพยาอู้เหยบงล่ะพี่อ่ะมาซีดีเตท่าเราผมจะไข่มาจะไข่ใกล้น้องนี่มาเตะปุ๊บลงอ่ะล่ะพี่มาหูเป็ดบ่เดี๋ยวมาเดี๋ยวมาเดี๋ยวมาถ้าผมชิมเปล่าบ่บาด้วยหมดแล้วชิมเปล่าเลยลิถ้ากันวนปราชญ์จะองค์กถาเออครับไอ้มาเมนไลฟ์เมนอยู่เสียเสียโบเลี้ยวซาก็ได้พี่โดอัฐยีจีเสียโดว่าอ่ะยีสุเรยีเรบาเลยโอเคเสียแจ้งมายีเรถ้ากูเลยพี่อ่ะโอเคกัด30กัด30กูว่า50โอเคเสียปาละพี่โบไอ้ใจเลี้ยวซาจ่ายเองဒါဆရာဒူထားတဲ့ဟာကျမတို့အသင်ကိုအဲ့လိုတဲ့ဟာကိုကွန်ပျူတာအနေမှာတယ်ဟုတ်ဟုတ်ဟောဒါကွန်ပျူတာပြီးじゃကွန်ပျူတာဆောင်းကွန်ပျူတာ30ဒူလာတော့ဟောဟုတ်ကဲ့ဒါလို့ရှိရင်ဆရာလူထားတဲ့အတွက်ကြောင့်ဒါအမှတ်တရဟောဒါအမှတ်တရဟောဟုတ်ဟောကောင်းလေဒါကျေးဇူးများကြီးတင်ပါတယ်ဒါလူလည်းအချိန်ချင်းခေါ်ပါလေဗျာဟောဟောဟောဟာလေးဆေးအပ်နေတယ်ဟုတ်လိုက်တော့နေလို့ဒီမှာဟာလိုက်နေတော့ပုံပေါ်လာတယ်အားရတယ်တက်တော့ပြန်ရဦးစက်ပြန်ပြအောင်တက်မရပါလေဗျရပါနေနေပြန်လိုက်တော့တော့ဆိုင်ရဲဘုံမောင်းလေးဘုံမောင်းခဏလောက်ခြင်ထားလိုက်တယ်တက်မရနော်ခြင်ထားလိုက်ရပါဒီဆာလေးလိုက်ပြန်ပါရတယ်ဆာလေးရတယ်ဒါဆိုရတယ်အဲတော့ရတယ်နော်ဆရာနာနေဆာဆောင်ပါလာတဲ့စေဆာဆောင်ပါလာတာဟုတ်တမတမဆာဆောင်ကြီးအနေမှာအဲတော့အတင်းပေါ့ဆာဆောင်ကဘယ်နေပါလာဆာဆောင်ရတော့ဩဒါဖုံးယေစုတဲ့ထူးခြားတဲ့အကြောင်းလေးဩတမဗျာထူးခြားတဲ့ကျူးဩတမဗျာတမတမဆရာပြေးထားတယ်မှန်ပါဗျာဆာပြီးတော့တဲ့ပုံရိုက်လိုက်ဟုတ်ပါတယ်ဆရာတို့ဆရာတို့ဒါကဘယ်လိုမှမလို့စီကဥဆောင်นายกะเดี๋ยวว่าจมารู้อะเต็มมาก็รอพุ่งนี้ขณะป้าไปโอเคโอเคเสียรู้ยี่อ่ะรอในงานจ้างยอมเลยโอเคโอเคโอเคเสียรู้ยี่อ่ะอ๋อเพียจ๊ะซ่าตะจุ๊บตัวเพียไม่เสียดาวเลยคือจ้าเราหลุนเนี่ยน่ะน่ะดิดาวเหรอจมารู้หลุนเนี่ยน่ะน่ะดิอ๋อมามาเพียมามาเพียหลุนกะปะ1000ล้านด้วยชื่อบุญจริงๆนะมามาเพียกันดวินไรเดอร์กะปะ1500มามาเพียดาวเราโควิดเซ็นเตอร์ซอดเออซันดาရှိတဲ့ရေတက်ကပ်ပေါင်းသူဝနာသူဝနာသူဝနာအေဝီဒီစန်တာတမဖျာတမတော်ဟုတ်ကဲ့ကမင်္ဂလာတို့မှာအသေးစေရောတမဖျာတမဒါခိုင်တန်းတိုင်းရဝင်ကြီးဘုန်းကြီးလာဖို့တာဘုန်းကြီးတမဖျာတမဒါဘာဒါဘာဒါထူးခြားတာမဟုတ်ဘူးဩထူးခြားတာယေရှုလားယေရှုလားထူးခြားတာဩယေရှုလားပထမပိုင်းရွေးနေယေရှုလားဩဂန်ဒဝင်ကိုစက်လေးနေပါတမစန်တာဒီမှာဟုတ်ကပ်ပေါက်တော့1000လားဩတမဖျာဘုဘက်ဘုဘက်တမဒီကလာမှာစန်တာတွေဘောင်းဆောင်ကိုကျွန်တော်တို့ခွင့်နေအပေါင်းတောင်းကြဩဟုတ်ဟုတ်ဩဟုတ်ဩဆရာဆရာမရှိမြောက်ကိုကဲဆရာထူးဘောဟုတ်ဩတမဖျာတမဖျာတမတင်းအပြာလူသားရဲ့ချစ်တယ်ကြောက်တယ်မဗျာလာပေးလာဆာမအော်ဒီကြကတကူတင်းမမဗျာဒါကဆရာကြီးအမှတ်တရဓာတ်ပုံပို့လေမမဗျာကိုယ်ကကြကျွန်တော်ပြဇာလာပေးကြတမဗျာတမဆူမတော်ဝမ်းသာပြီးဒီဖြစ်ရပါလေဗျာထားမေးတယ်ဆိုအောင်ဆရာသိအောင်လို့လေတမတမဟုတ်ဟုတ်ဆရာဗီဒီယိုတည်းထားမှလားအများကြီးပြီးတော့ပါဘီတမဗျာတမဆိုတော့ဆရာတော့မင်းသားပြီမင်းသားဟောဒီလိုတော့လောက်ရတယ်အများကြီးပြီးတယ်တင်ပါတင်ပါပြန်ကြတော့ဟိုပြေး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 တင်ပါတင်ပါအထူးပဲဟိုဟာဖြစ်ပါလေဗျာဝမ်းသာဖြစ်ရမယ်အဲ့လိုပြေးပါနော်ဆရာပြေးမယ်တင်ပါဗျာဆရာတော့ခြင်လိုက်ဟုတ်တယ်တာတူခေါ်လိုက်ပေါ့တာတူတာဒါကဆရာအလှငွေဝင်ထက်တဲ့ဥစ္စာဂုံပြုလောတန်တာကတာကံဝပြုစင်ကဂုံပြုလောလေးစားပြီးရင်လေးစားရဲဂုံပြုလောဖြစ်ပါတယ်တာဒူတာဒူတာဒူနော်လေဒီထက်မှကလူတန်းနိုင်ပါလေဆရာကျွန်တော်လူဖို့လို့အစီအစဉ်ရှိသေးတယ်ဟုတ်ကဲ့ပါကံဝပြိုက်တာအသိဟုတ်ကဲ့ပါဆရာဒီမှာတော့ဆွဆွတမန်ထားတယ်ဒါအကျိုးပြုတယ်အခုလေရှမ်းပြည်ကပြန်လာတာ၃ရက်ပဲရှိသေးတယ်ဟုတ်လားရှမ်းပြည်မှာဘုံနဲ့တိုင်းအခုဒီကိုတန်းနေတော့အားနဲ့တမဆ
ဆရာတို့ကြီးဥဆောင်ပြီးတော့သွားတာလေမွန်တင်းရင်သားအဖွဲ့နဲ့သွားတာအာမွန်တိုင်းသားဖွဲ့မွန်တင်းရင်သားအဖွဲ့နဲ့ဘာလို့ဆုံတယ်ဖျတိုင်းသားဖုံးဆုံးဖျတယ်ဘာလဲဖုံးခဏပြီးဖုံးခဏဆရာကိုထူချတာပြောင်းလို့လက်တယ်မတယ်မဖျတယ်မလက်တယ်ပြောင်းလို့တယ်မဖျတယ်ရတယ်တတ်ပါလေတယ်မဖျတ်ရပါလေဖျတယ်တယ်မထူချတာပြောင်းလို့ဒါပြောင်းဒီတက်ကလေးပြီးတော့ဒါဆရာစီယူလာတဲ့ရေကတည်းကတမညာနေ6နံမှာရောက်တာတမဗျာတညာဆိုထူပဲဒါနေဒါထင်ချတာပြမဆရာတော့ဒါဟုတ်ဒီချမ်းပြမှာတမရေကတည်းရေကတည်းတမဗျာမရှာထူဆာအောက်ရောက်နေတော့ဘောင်ရောက်တော့ဘောင်ရောက်ချောက်ချောက်ချောက်အင်းအင်းဆရာတော့ဘာလဲမော်ဘီဒီဆူဆာနာကလာမှာဘာလဲကျွန်တော်မှတော့စတော်ရစ်ကမြန်မာရတာသူကကျွန်တော်ရေးတယ်အဲ့မလေးကျန်တာဟုတ်တယ်မဗျာဒါကြောင်းမှာဗျာတမ2020ကပဲဆရာတမထူဒါတဲ့ထူချက်တယ်ရေးဆရာဩတမဗျာအဲ့လိုရဆရာမရဘူးအဲ့လိုအဲ့လိုဩတမရေလေးတွေဟိုဆူဆူတာအေးရောက်ဒီမှာဆရာဒါအေးရောက်ဒီမှာဩတမအေးရောက်ဒီမှာပထမပါလေမမရောက်ဒီမှာအေးရောက်ဩမမပြာရေးဆူတာအေးရောက်ဒီမှာလေဒါအေးရောက်ဒီမှာလေဆရာတို့ဗျာဆရာမဟိုအိမ်မှာရေကတခန်းတခန်းလေးတော့တခန်းတည်းရှိအဲ့လေဒါအေးရောက်ဒီမှာဆန်းတော့တမဖျာထူချပြန်ဒါရခိုင်မှာကိုဆရာဟုတ်ဒါရခိုင်မှာတမဩတမဖျာဟိုဖိုင်ဆက်ဖြိုးရင်အေးဒါတော့ဆရာဩတမဖျာတမဖျာရောတော်တမရေစူတရနော်တရားနာပြီးတယ်နော်တမပြတမတော်အေးဒီမှာလေးဆရာကိုလက်ပြအေးဆရာကိုလက်ပြပြရမယ်တော်စူတရလားနော်ညောင်းနော်အေးဟုတ်တယ်အေးဟုတ်တယ်ဆရာမလုံးစီအမြဲကြီးဘုရားဟုတ်တယ်ရပါတယ်မပါဖြစ်ရဆမဆရာတမဗျာဒီနေပြည်တော်ကဆရာကြီးစီးကူးမှုလာတယ်ဩတမတမမင်းကလာတာကြမ်းမိုင်းမကွမလာဖြစ်ဘူးတမဗျာလိမ့်လာတယ်ဩတမလိုးတယ်ဆရာလေးပြကြည့်တာတေးပြခဏပြောဩဒီပြည်ဟုတ်ပြီနေပြည်တော်ကအဲတပြည်တော်ကူးပြီးလိုက်ပါဘူးအေးနေပြည်တော်ကခုရှင်လည်းလိမ့်လာတာခုလိမ့်လာတယ်တမတမဒီပြည်တော်ကူးပြီးလိုက်ပါဘူးအေးတုံကေဝတုံကေအာအခုတခါလည်းကူလာလိုက်လေအေးကနခုရှင်လို့နေပြတော့အဲ့လိုလုံးလုံးနော်ညာနဲ့ခုရှင်ဟိုလားတမဖျားတမတော်တမတော်တာမနေ့ကလာတော့ကြမ်းမိုင်မကောင်းဘူးလေတမဖျားတမလေးရှင်လို့လက်ပါတမဖျားတမတော်ကြောက်ခဏရတမတော်ရောက်မရမောင်ကြီးဒါမင်းတမဖျားရောဒါဟုတ်အခုဆိုင်ဒါဒါစီဆရာဘုရားတရားဘွဲပြီးမှပုံဝလာတယ်ဆရာဟုတ်တယ်ဟောဘွဲပြီးမှရတယ်မတော်ဘူးအဲ့ဒီလိုပါမတော်ပါနဲ့ဒီလိုပါပဲခန္ဓာကိုယ်ကပိန်လိုက်ဝလာနေမှမှန်ဘူးဒါလေးတော့ကောင်းတယ်နော်ခြေသားလေးတောင်းခြေသားလေးတောင်းကြည့်อ่ะအဲကောင်းတော့ share ပဲနော် share ပဲဟုတ်ဒါသူဆောင်ခဲ့ဒါရေးတာအနှိမ့်ရှုပ်ရေးတာတင်မဖျာတင်မဖျာတင်မအပင်မဓာတ်ကိုရေးမှုဆိုဆောတင်မဖျာတင်မတင်မဖျာရပါပြီတင်မဟုတ်တင်မဟောတင်မလို့ဟုတ်တယ်အဲ့နော်မင်္ဂလာမင်္ဂလာဟုတ်ကဲ့ဆန္ဒဝင်အကြံပေးပါဆရာဟုတ်ရသိတယ်လေဟုတ်တယ်ဘယ်ပါเออๆมันดาลิตะลุดาไทไม่ตื่นตอกจั่วมาเนาะเผียกูมองจั่วมาเนาะเผียดากวยมอยสิดากวยมอยสิครับชอบลงนะเดี๋ยวมาแอดเดนนี่สิดาครับสามีดาบ่เผียสาทุกข์ขันจุมีตาซุนี่ดีมาสิลาคุณญาเนี่ยคุณญาตามีตุกิตาโหฏะทุกข์มุสตะสีสามานึกชูยิท่านเสียติมาเผียติมาติมาอะพัจจิติมาเผียติมาติมาဒီနေ့တုံကင်300ရရတာဒါမျိုးကလေတုံတီးရနေလာတော့ဒီမနေ့အဲ့ရတမီးရချင်းဟမ်ဆရာတို့ရှိအင်ကန်လေးလောက်လာလာဟုတ်ပြီလာနော်ပြောပြလိုက်နော်ဟုတ်ကဲ့ကျန်တယ်နော်ဟုတ်ပြီအဲ့လိုကြိုင်တာရတယ်ပြောပြတယ်နော်ဟုတ်ပြီအမှုကြိုင်လို့အော်ရှိပြီနော်ဆရာလာမယ်ခဏလေးဆရာလာမယ်လဲလွယ်ခဏလေးပြောဖို့ချောတာမှန်တူလားမှန်ရတယ်မောင်လေးဒါဟုတ်တာဒုက္ခမုစကဆင်းရဲလွတ်မဲ့ချမ်းသာတဲ့အကြောင်းကိုသူကိတာဟုတ်တာဒုက္ခမုစကဆင်းရဲလွတ်မဲ့ချမ်းသာတဲ့အကြောင်းကို
တုတ်ဒီတာဖို့တာဒုက္ခမစ္စဘဆင်းရဲလွမ်းကြောင်းချမ်းသာရောက်ကြပါဘူရှင်မောရှောင်းကြီးလားရှင်မောမှန်ပါတယ်လားလွေ့လာကြလဲနော်အဲဟုတ်ဟုတ်ဟုတ်ပါမှန်ချင်မို့လို့ဟုတ်ဟုတ်ဟုတ်ကဲဒီလာဒီကြီးကတည်းကဟိုအထက်အဘိုးမတောက်ကလဲဟိုကထောက်ကလိုင်းဟိုထောက်ကလိုင်းကဲမျိုးတွေကြာမှချမ်းသာကြပါစီဆရာရဲ့မထောက်ပေးပါဆစ်ပေးဆောင်လူနှစ်တောင်းသားအောင်းတော့ပေါ့ပြီးရွှေရှဲပဲ အဒီလိုလည်းပြန်လာနေနေနေအဲဟုတ်ပြီเนาะကဲကျမ်းမှာချမ်းသာကြပါစီကျွန်တော်တို့အားလုံးကျမ်းမှာလို့ချမ်းသာကြပါစေ။